အလံမဝေးတဲ့မန္တလေးသွားတယ်လို့တခါတခါကြုံတဲ့ရတနာဘုံရောက်တယ်လို့ဒါသူတို့တဘာဝကိုဝါဒီတိုင်းပြောတာလေဒါဘသူကြောင့်လို့ဆိုတော့ပန်ဝန်းကျင်ဒီတိုင်းပြောကြတဲ့ခေပြောတော့ကြားတဲ့သူတွေကဒီတိုင်းဖြစ်လာတာတော့ခုခေခုခါကြတော့ခေကိုမဟိဒိုးမဟိဆွဲမဟိကိုလိုက်ဒိုးလိုက်ဆွဲလိုက်ဆိုတော့အဲ့တော့သူတို့ကြောင့်လိုက်ပြောလာရတဲ့ပုံမှာ ဟိုခက်ကိုကတည်းကလို့ဖြစ်သွားတာလေခက်ကိုကတည်းကလို့ဖြစ်သွားတော့အခုနေသွားပြီးတော့အင်းဝခက်ကစကားမျိုးပြောလို့မရတော့ရတနာဘုံခက်ကစကားမျိုးပြောလို့မရတော့ဒါပေမဲ့တခုတော့ရှိတယ်ဟိုခက်ခုဟိုခါကကာယံကဗျာနဘီနဲ့ပြောလေယင်ကြီးတာယင်ကြီးတာပဲရိုင်းတာရိုင်းတာပဲဒီခက်ဒီခါမှာဒို့တော့တောက်ပြောလေရိုင်းတဲ့စကားကရိုင်းတာပဲယင်ကြီးတာကယင်ကြီးတာပဲ အဲ့ဒီပုံမှာကြတော့ဘာပေါ်သွားမူတည်လဲဆိုတော့သူ့အတိုင်းဝိုင်းသုတ်ပတ်ဝန်းကျင်နဲ့ကသူ့စိတ်ခံစားချက်သူပြောတဲ့အချိန်တုန်းကဖြစ်နေတဲ့အခြေအနေဒါမှမဟုတ်သူ့ပင်ကိုစိတ်แท้ကိုကဒါကြီးကိုမကျေနပ်ဘူးဆိုရင်ဒေါသနဲ့ပေါ့ဒါကြီးကိုပဲဖြစ်ချင်နေတယ်ဆိုလောဘနဲ့ပေါ့စကားတတ်ပညာကိုလည်းမသိဘူးအခြေအနေကိုလည်းမသိဘူးဆိုရင်တော့မောဟနဲ့ပေါ့အခုဘုန်းကြီးကကြီးအကျင့်ပါနေ
ဒေါသ మోహ ဆိုတာဒါကိုကလောဘဒေါသ మోహ လို့ပြောတာဖခင်တရားစကားကောင်းနေဟေ့ဆိုတာရှိတယ်လို့ဘာလဲကွာလောဘဘာလဲဒေါသဘာလဲ మోహ လို့ဒီလိုပါဠိသုံးနာကိုမကြိုက်တဲ့သူတွေလည်းရှိတယ်လေအဲ့ကျတော့ဘယ်ဟာကိုတော့လူတယောက်ရိုင်းနေဆိုတဲ့စကားပြောနေဟာကိုမကြိုက်လို့လားအသုံးအနှုံးကိုကမယင်ကြီးတာလားသူတို့မသုံးသတ်သေးတာလားနောက်တော့ပတ်ဝန်းကျင်ကိုကဒီလိုပြောမှကြိုက်ကြတာလား တချို့ကလည်းရိုင်းရိုင်းပြောမှကြိုက်တယ်ဆိုပြီးတော့ရိုင်းရိုင်းပြောတာကိုပဲအဟုတ်ထင်ပြီးတော့ဟိုသဘောကျလာခဲ့တော့အကုန်လုံးရိုင်းကုန်တာတွေလည်းအများကြီးဒါရိုင်းနေဆိုတဲ့စကားလုံးသုံးလို့ဒီကလိုက်သုံးပေးတာပါတချို့ကလည်းအဲ့လိုမျိုးကိုဒိုးဒိုးတောင်းတောင်းနဲ့ကြမ်းကြမ်းပြောမှစသည့်အဖြစ်ပေါ့လေအသုံးအနှုံးအဲ့ဒါကတော့ပတ်ဝန်းကျင်အတိုင်းဝိုင်းပျော်တဲ့ပုဂ္ဂိုလ်နားထောင်တဲ့ပုဂ
အကျိုးရှိဖို့ပဲအကျိုးရှိဖို့ကိုအကျိုးရှိဖို့လားသူများအကျိုးရှိဖို့လားဘယ်ဟာအကျိုးရှိဖို့လဲအကျိုးဆိုတာဘယ်လိုလဲအကျိုးရဖို့ရာအတွက်ကောင်းသောစကားပြောရင်းနဲ့အကျိုးရတာရှိတယ်လို့မကောင်းတဲ့စကားပြောရင်းနဲ့လည်းအကျိုးရသွားတဲ့သူတွေရှိတယ်အဲဒါကြတော့ဟိုနည်းနည်းလေးနဲ့ရှိုင်းသွားပြီမကောင်းတဲ့စကားပြောပြီးဘလို့အကျိုးရှိမှာတော့ဆိုတော့ကိုယ်ဖြစ်ချင်နေတာဒါမဖြစ်အောင်ဘလို့လို့သူများဂုံတိုက်တယ်သူများကြတဲ့ဝင်းမွေလိုက်တယ်ဒီရှာလေးနဲ့ပဲချောသူကတော့အကျိုးရှိသွားတယ်ကျန်တဲ့သူတွေအကျိုးပြက်သွားတယ်အဲအဲ့ဒါလိုမျိုးကိုတာမန်ပြောတာပါဒါပေမဲ့သူဟာသူလည်းတထိတ်တိတ်တလန်းလန်းနဲ့နေရမယ့်အလုပ်မျိုးပေါ့လေဒါပြိသူနာဝါဆာဆိုတော့မကောင်းတဲ့ဟာပေါ့လေအဲအဲ့တော့ကိုစကားပြောတဲ့အခါမှာဘာလဲရည်ရွယ်ချက်ကဘာလဲဘလို့ပြောမလဲပြောနည်းကဘလို့လဲအဓိကတော့ကိုကိုတိုင်းပြောတတ်ဖို့အရေးကြီးတာသူတို့ပြောတော့ငါစကလုံးရိုင်းတယ်လို့ကိုတမ်းမိုက်လိုက်တယ်ဟိုအပြစ်ပြောတာမဟုတ်ဘူးနော်စကားမတက်သေးဘူးလို့ပြောတယ်ဒါပေမဲ့ तू ကဘယ်ပြိဿကိုပြောလို့ဒီလိုပြောရတာလဲဘယ်ပြိဿကိုပြောလို့ဒီစကလုံးသုံးရတာလဲဒါရှိသေးတာအဲ့တော့ကိုကသူ့နေရာမဟုတ်တော့ဘူးအဲ့တော့စကားပြောတဲ့အခါမှာကိုကရောကိုပြောချင်တိုင်းပြောမှာလားနားထောင်တဲ့ပြိဿပေါ်မူမတည်တော့ဘူးလားဖုံးဖုံးခဏခဏပြောပါတယ်အဖိုးဖွားလေးစကားစပြောကစားမြီးလေးချီပြီးဆိုရင်နာမြီးလေးနာမြီးလေးနဲ့ခေါ်တာငါမြီးလေးတောင်မပြီးဟုတ်တယ်မလားသားရီသမီးတွေခေါ်တတတို့မိမိတို့ဆိုတော့အဲ့တော့သူနားထောင်တဲ့သူနဲ့ကြိုက်အောင်ပြောတဲ့စကားလုံးမျိုးရှိတယ်လေအဲ့ဒါကိုကိုကကြားဝင်နားထောင်ရင်အမပြောတတ်ဘူးလို့ပဲပြောမလားရိုင်းတယ်ပဲပြောမလားရှိတယ်လေဟုတ်နော်အဲ့တော့ခုနရှင်လဲလျှောက်တယ်ဆွဲပြားလဲဆွဲတာတော့ခဏထားလိုက်ပေါ့အဲ့တော့စကားမှာဖမှုလူချင်းနဲ့ပဲလက်လမ်းမပြောကြဘူးဟမ်ဣတိမရွေးဣတိမရွေးဆိုတာအေးပြောပေးလိုက်မိနစ်40တော့ပြည့်သွားပြီပြောပြတာပြောဆရာတော့ပြောတယ်ဗျာဟောဆရာတော့အခုချိန်သားပါเนาะခ
ကိုအထက်ကဟိုဆရာသမားတွေကတေးဆိုတေးနိုင်တယ်လို့ဆရာတော်ပြောတယ်ဗျာ။တို့ကလက်မခံဘူးဗျာ။ဟုတ်တာလက်မခံဘုံမလက်ခံ။ဒီမှာဗျာ။ဘာလို့ဆိုတော့အင်ကူလီမာလာဆိုဘယ်လိုလုံးမလဲဗျာ။သူ့ရဲ့ဆရာကသူ့လက်ညိုးတထောင်လိုက်ဖျက်ခိုင်းတယ်ဗျာ။အေးဟုတ်တယ်။အဲ့တော့မဆိုင်တဲ့လူတွေကလက်ညိုးတွေပြတ်ပြီးတော့ဒုက္ခရောက်ရတယ်ဗျာ။နောက်ဆုံးသူရဟန္တာဖြစ်တယ်လေ။ဒါပေမဲ့သူတယောက်တည်းကောင်းတာဗျာ။ပြင်းနေမဆိုင်တဲ့လူတွေကလက်ညိုးပြတ်ပြီးတော့ဒုက္ခရောက်ရတယ်ဗျာ။အဲဒါကဒီမှာဟိုအင်ကူလီမာလာလိုက်တက်လို့ကြံတဲ့လူတွေလက်ညိုးဖျက်တယ်ဆိုတော့ဖုံဖုံတို့ရဲ့ဒီဒီဘာသာရေးရာဖုံဖုံတို့ရဲ့နားလည်မှုကဒီမှာလူတယောက်လက်ကိုသူများဖျက်လို့မပြတ်ဘူး။ဒီမှာဗျာနားလည်ပါဗျာ။ကိုဖျက်ခဲ့ဘူးမှပြတ်တာလေ။ဒီမှာဗျာဟုတ်တော့တင်ပါဗျာအဲ့တော့ဂျာအင်ဂူလီမာကြီးတက်တက်နာမည်ပြက်ခံရတာတနာပါနော်စကားတက်ပညာပြောတာနော်ဟုတ်လားကိုပြောတဲ့ဟာကိုကိုဖတ်ကိုကိုဖက်စီးလေးတဲ့ကိုဟိုပိုက်အောင်နိုင်အောင်ပြောရတာမျိုးပေါ့ဒါဒါဟိုသားနဲ့ပြန်ပြောတာမဟုတ်ဘူးနော်သင်တန်းပေးတဲ့သဘောမျိုးတင်ပါဟုတ်ဒါပေမဲ့တော့လက်ခံတာကတော့ဟောလေးစားတိုက်တဲ့သူတယောက်ပြောတဲ့စကားကမှလိုက်နာသင့်တယ်လို့ပြောတော့ထင်တယ်ဗျာဟိုလူတိုင်းပြောတဲ့စကားတော့ဟိုကိုထက်ကြည့်တယ်ဗောနော်ဟိုလူကြီးပဲဖြစ်နေပြီဗောနော်အမေပဲဖြစ်ပဲဖြစ်တယ်မင်းဤတိမူကြီးဒါလို့ဆိုဩကျွန်တော်ဆိုအမေကခိုင်းနေဗျာဟာဤတိမူကြီးဗောနော်လုတ်ခဲဆိုနင်ဂျုံကြံဝယ်ခဲလို့တပည့်တော်ခိုင်းနေဗျာဂျုံကြံဝယ်လို့မရဘူးဗျာဆိုတော့ဂျိုးကြံဝယ်ခဲ့တယ်အဲ့တော့အမေကကျွန်တော်ဤတိမူကြီးမလုတ်ခဲဘူးဗျာအမေကတသားလေးတော်လိုက်တာတဲ့တကယ်လို့သာနင်ဘာမှမဝယ်လာဘူးဆိုရင်ငါဘာမှစားရမှာမဟုတ်ဘူးတဲ့ကြံဝယ်လိုက်တဲ့အဲ့ဆိုဘုံဘောပြောပြမယ်တာဂျုံကြံတော့မရှာတတ်တဲ့အဆင့်ရောက်သွားတာဗောမဟုတ်ဗျာဟာအမြန်လုံနေတာဗျာအမြန်လုံနေတာဗျာအမြန်လို့နေရအခြေအနေရဗျာဒီမှာအခြေအနေရဘလောင်းပလဲလုတ်တဲ့အခြေကြီးပါသွားမှာပေါ့တင်းမမဟုတ်ဗျာဟိုနုနှစ်ဖက်အကျိုးရှိတယ်ဗျာအမေကစိတ်မဆိုးတဲ့ကျင်ငါသားလေးတော်တယ်ဗောနော်တကယ်လို့သာနေပါမြောက်တာကိုတကယ်ကြိုက်တာပဲမဟုတ်ဗျာအကျိုးလဲတကယ်ရှိနေရဗျာဒါကိုတကယ်ကြိုက်သွားသလားကြိုက်တာတော့မဟုတ်ဗျာဒါတကယ်တမ်းကြတော့သားကိုယ်တိုင်အဖေဖြစ်တဲ့အခါကြိုက်သားကိုယ်တိုင်အမေနေရာရောက်တဲ့အခါကြိုက်သားကိုယ်တိုင်ခေါင်းဆောင်နေရာရောက်တဲ့အခါကြိုက်နော်ကျုံကိုဆန်ဖြစ်အောင်လုပ်တဲ့သူမျိုးနဲ့ဒါတွေးတာကြိုက်သလားဒါလေးပြန်စဉ်းစားရမယ်တော်ဟုတ်တယ်မဟုတ်လားအဆင်ပြေသလိုလုပ်သွားတဲ့အကျင့်ကြီးပါတဲ့တပည့်မျိုးနဲ့ကြိုက်သလားဒါအရေးကြီးတယ်ဒါကဟိုအတတ်ပညာပြောနေတာဒါရုပ်ဗရဏဆွေးနွေးတာမဟုတ်ဘူးနော်ဒါတေချာစဉ်းစားကြည့်တို့ယဉ်ကျေးမှုတော့တန်ဖိုးကြီးတာမရှိဘူးဟုတ်ပြီနော်ဒါတော်ပြီအေးအေးပြည်သူများခင်ဗျာဒီနေ့ကျွန်တော်တို့ဆွေးနွေးမှတ်သားခဲ့ရတဲ့စကားအတတ်ပညာဆိုတဲ့ခေါင်းစဉ်အောင်မှာကျွန်တော်တို့နာယူမှတ်သားခဲ့ရတာကတော့စကားအရာမှာလိမ္မာကျွမ်းကျင်မှုအနည်းလမ်းအသွဲသွဲကိုပြီးခဲ့တဲ့ပတ်တွေတော့အထက်ပုံမူပြီးသိရှိသင့်တဲ့အချက်တွေများလာလို့တော့ကျွန်တော်ထင်ပါတယ်အဲ့ဒီအချက်တွေအားလုံးကိုကျွန်တော်တို့ဟာတေချာဂါဂါနာနာနဲ့လေ့လာမှတ်သားပြီးလိုက်နာကျင့်သုံးနိုင်မယ်ဆိုရင်တော့တကယ်စကားပြောစုဆက်ဆံမှုမှာအကျိုးတရားမှုတော်တော်များမယ်လို့ကျွန်တော်ထပ်တူထပ်မြယုံကြည်မိပါတယ်ခင်ဗျာကျွန်တော်တို့ရဲ့စကားပြောဆိုမှုတွေကတဆင့်ကျွန်တော်တို့လူချင်းတဲ့အထိပ္ပယ်ရအောင်ကျွန်တော်တို့ဖြစ်ချင်တဲ့ဆန္ဒတွေကိုလည်းဒီစကားပြောဆိုမှုတွေကနေပဲကျွန်တော်တို့ဟာရောက်အောင်သွားကြမှာဖြစ်ပါတယ်။အဲ့လိုမျိုးရောက်အောင်သွားတဲ့နေရာမှာဘယ်သူ့ကိုမှထိခိုက်မှုမရှိဘဲနဲ့အားလုံးအစဉ်ပြေချုံးမွေ့စွာပြောဆိုဆက်ဆံနိုင်ကြမယ်ဆိုရင်တော့ကျွန်တော်တို့အားလုံးရဲ့လောကကြီးဟာတာယာငြိမ်းချမ်းမှုအတိရှိနေမှာပါ။ဒါကြောင့်လည်းပဲတာယာငြိမ်းချမ်းမှုအတိရှိလာတဲ့လောကကြီးကိုအလှဆင်နိုင်မှုအတွက်ကျွန်တော်တို့အားလုံးတဦးနဲ့တဦးတယောက်နဲ့တယောက်စကားပြောဆိုဆက်ဆံမှုတွေမှာအစဉ်ပြေစွာနဲ့တာယာစွာပျော်ရွှင်စွာပြောဆိုဆက်ဆံနိုင်ကြပါစေလက်တွေ့ဘဝအသုံးချမှုတွေမှာလည်းကောင်းမွန်အောင်မြင်မှုတွေရရှိကြပါစေလို့ကျွန်တော်ကထပ်တူထပ်မြဆန္ဒပြုရင်းနဲ့ဒီနေ့အစီအစဉ်ကနေနှုတ်ဆက်ပါစေခင်ဗျာတစ်ဖက်ကအဖြူပြောလို့ရှိရင်အမဲဆိုတာလည်းပြောနိုင်ရတယ်ဖြူတူတူလည်းပြောနိုင်ရတယ်မဲတဲတဲလည်းပြောနိုင်ရတယ်မိကိုလည်းပြောနိုင်ရတယ်အဲ့လိုမျိုးကိုပြောတတ်စေခြင်းဟိုတာပြန်ပြောဦးမလားမပြောတော့ပညာရဆိုတာဣတိမူရေးသင်ရတဲ့ပညာရဟာဣတိမူရေးကိုသင်ရတယ်ဘယ်ပညာဖြစ်ဖြစ်သင်ရင်ဣတိမူရေးသင်ရတာဒါပေမဲ့တခုတော့ရှိတာပေါ့ဣတိမူရေးမဟုတ်ဘဲနဲ့ညံကွန့်ပြီးပြောရတာမျိုးဣတိမူရေးမဟုတ်ဘဲနဲ့ခံစားချက်ထည့်ပြောရတာမျိုးဤသည်ရေမဟုတ်ဖဲနဲ့အမြင်မတူအောင်ပြောရတာမျိုးဒီလိုပညာရက်တွေလည်းရှိတာအဲ့ဒီပညာရက်မျိုးဆိုရင်တော့လက်ခံပါတယ်ပညာရက်ပေါ်မူတည်သွားတာ
တန်ကြာကြီးပြည်သူများအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ပထမဦးစွာနှုတ်ခွန်းဆက်သအကားရောပြုရပါတယ်ခင်ဗျာဓမ္မဒုတာဆရာတော်ဒေါက်တာအရှင်စေကိန်းနာရဲ့စကားတတ်ပညာဆိုတဲ့သင်တန်းစီစဉ်ကိုအပတ်စဉ်ပတ်စဉ်မှာဆွနေပြီးတော့တင်ဆက်ပေးကြတာဟာဒီနေ့ဆိုရင်တော့အပိုင်းပေါင်းတော်တော်များများရောက်ရှိခဲ့ပြီဖြစ်ပါတယ်ပြည်သူများအနေနဲ့လည်းပဲစကားတတ်ပညာဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်တို့အသည့်တဲ့အချက်တွေပုံမူပြီးတော့လေ့လာမှတ်သားခွင့်ရခဲ့မယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာဒီနေ့မှလည်းဆရာတော်ကစကားတတ်ပညာနဲ့ပတ်သက်လို့ကျွန်တော်တို့တည်တဲ့အချက်တွေကိုထပ်မံပြီးဆွေးနွေးမိန့်ကြပေးဖို့မှာဖြစ်ပါတယ်။ဒါဆိုရင်တော့ကျွန်တော်တို့အားလုံးအထူးတကား나ယူမှတ်သားကြပါစို့ခင်ဗျာ။မော်လီဖုံမွန်တို့တို့သားမိဘနဲ့သားသမီးလူကြီးနဲ့လူငယ်ခေါင်းဆောင်နဲ့နောက်လိုက်ဆက်ဆံတဲ့အခါမှာတယောက်နဲ့တယောက်ဆက်ဆံဤသည်မယွင်းဟိုနားထောင်တတ်တဲ့အကျင့်လေးကိုဖုံမွန်တဘောကြတယ်။ဒါဖုံမွန်တို့မြန်မာလူမျိုးရဲ့ကာချာပဲလေ။အဲဒါကိုသားအနေနဲ့ဘာလေးဆက်သွားလို့ဆိုပညာရေးမှာဣတိမွေတင်တာကိုဖုံဖုံကြိုက်တယ်။စကားဏီတန်းပြောတာကသူများနဲ့အယူဆမတူတော့မှမလို့ဖုံဖုံပြောချင်ပါတယ်လို့ဏီတန်းပြောခဲ့တာ။အဲ့တော့မို့တပြိတော့တော့ဣတိမွေတင်တာမကြိုက်ဘူးဖះဆိုတဲ့သူတွေအကုန်လုံးမှာအခုမှပါးစပ်ပိတ်နေတာပါ။အဲ့တော့ဒါတို့ကဣတိမွေတင်တာကိုမကြိုက်တဲ့ဘက်ကဖုံဖုံကိုပြန်ပြောပြီ။တပြိတော့ညီမစာတော့နည်းနည်းစိတ်ဝင်စားတော့နည်းနည်းတော့ကြိုက်။ဒါပေမဲ့ဟိုပေါ့နော်အဲ့အထက်ညိုစကားပြောတဲ့အခါမှာမကြိုက်တာလေးတခုကတော့ဘလို့လဲဆိုတော့ဘုံရဲ့အခုနောက်ပိုင်းမှာဒီရှေးရညီမစကားပုံနေအရာကိုဆွေးဝေးစကားတွေအရာကိုပေါ့ဟိုမူသားမပါလင်္ကာမချောတို့ပြီးအဖြူရောင်မူသားတို့ပေါ့နော်အဲ့လိုမျိုးအဖြူရောင်မူသားကညီမစကားမဟုတ်ဘူးသားအကာဗျာဟုတ်စကားတတ်ပညာလို့အမိပေးပြီးတော့သင်တန်းသင်တန်းလို့လို့ဖွင့်လာပြောလာတာအပိုင်းတွေများခဲ့ပြီအရင်တစ်ခါတုန်းကပြောလိုက်တယ်စကားတတ်ပညာပြောရင်းနဲ့ဘုံမတစ်ခုပြောကြည့်မယ်တော့ဆိုပြီးတော့ပြောမယ့်ဟာပြောဖို့ဆိုဖို့ခွင့်တောင်းတာတစ်ခုခုထူးထူးခြားခြားပြောခြင်းလို့ပြောခဲ့တာဗာပြောခဲ့တုန်းဆိုတော့ပညာရေးနဲ့ပတ်သက်ပြီးတော့ဘုံဘုံတို့နိုင်ငံကပညာရေးဟာဣတိမွေသင်တဲ့ပညာရေးဆိုပြီးတော့အပြစ်ပြောနေကြတဲ့သူတွေရှိဘုံဘုံတို့ကဣတိမွေသင်ရတဲ့ပညာရေးကိုသဘောကျတယ်သဘောမကျတဲ့သူကများတော့သဘောကျတဲ့ဘက်ကပြောတော့ဘယ်ဘုံဘုံတို့ပြောကြည့်အောင်မယ်ဆိုတာမျိုးပြောရတာလို့ပြောခဲ့အဲ့မှာစကားအတတ်ပညာမှာကအကြောင်းအရာတစ်ခုကိုလေ့လာပြီးပြောတဲ့အခါတမိုင်းအကြောင်းပြောရင်တမိုင်းဆရာတွေနဲ့ဆိုင်တယ်ဒီသင်တန်းနဲ့ဘာမှဆိုင်ဒီကစကားအတတ်ပညာပဲပြောပညာရေးပြောရင်လည်းပညာရေးဆိုင်ရာပညာရှင်တွေနဲ့ဆိုင်တယ်ဒီသင်တန်းနဲ့ဘာမှဆိုင်ဒီသင်တန်းကဟိုစကားအတတ်ပညာကိုသင်ပေးတဲ့ပုံစံနဲ့ပဲဆိုင်အဲ့လိုပြောတဲ့အခါမှာတစ်ဖက်ကအဖြူပြောလို့ရှင်အမဲဆိုတာလည်းပြောနိုင်ရတယ်ဖြူတူတူလည်းပြောနိုင်ရတယ်မဲတဲတဲလည်းပြောနိုင်ရတယ်မိကိုလည်းပြောနိုင်ရတယ်အဲ့လိုမျိုးကိုပြောတတ်စေခြင်းပညာရဆိုတာဣတိမွေသင်ရတဲ့ပညာရဟာဣတိမွေကိုသင်ရတယ်ရေပုံရသင်ရတဲ့ပညာရတခုထုတ်ပြပါဆိုရင်တော်တော်ရှားတယ်ဘယ်ပညာဖြစ်ဖြစ်သင်ရင်ဣတိမွေသင်ရတာဒါပေမဲ့တခုတော့ရှိတာပေါ့ဣတိမွေမဟုတ်ဘဲနဲ့ညံကွန့်ပြီးပြောရတာမျိုးဣတိမွေမဟုတ်ဘဲနဲ့ခံစားချက်ထည့်ပြောရတာမျိုးဣတိမွေမဟုတ်ဘဲနဲ့အမြင်မတူအောင်ပြောရတာမျိုးဒီလိုပညာရက်တွေလည်းရှိတာအဲ့ဒီပညာရက်မျိုးဆိုရင်တော့လက်ခံပါတယ်ပညာရက်ပေါ်မူတည်သွားတာဒါဘာလို့ပြောတာလဲဆိုတော့ဒီဘက်ကမှန်တာရှိတယ်ဟိုဘက်ကမှန်တာရှိတယ်ပြောခဲ့ပြီးသားဟိုဘက်ဒီဘက်နေရာရွှေ့နေတယ်ဟိုတစ်ဖက်သက်ထဲပြောနေတာမျိုးဟာသံဃာတတ်ပညာအနေနဲ့ပြောရင်တော့တစ်ဖက်သက်တဲ့ပြောတာမျိုးနီးတစ်ခုရှိပြီမဲ့လို့ကိုယ့်ဘယ်နေရာပြောမှာလဲသူ့ဘက်ကိုယ့်ဘက်ညင်းတဲ့ဘက်ကပြောရင်တစ်ဖက်သက်ထဲပြောဟုတ်တယ်ကိုယ့်ဘက်ကလည်းကိုယ့်ဘက်ပြောသူ့ဘက်ကလည်းသူ့ဘက်ပြော
အဲ့လိုမှမဟုတ်ဘူးဆုံးဖြတ်မဲ့နေရာပြောရင်တော့နှစ်ဖက်နားထောင်ရတာနှစ်ဖက်နားထောင်နိုင်မို့ရအတွက်နှစ်ဖက်မြင်ပေးရတာနှစ်ဖက်ပြောတတ်ရတာပေါ့အဲပညာရေးနဲ့ပတ်သက်ပြီးအဲ့ဒါလိုရှိသလိုလူမှုရေးတဲ့ဒီတိုင်းပါပဲလူမှုရေးမှာလည်းတစ်ဖက်သက်နေရတာတွေရှိသလိုနှစ်ဖက်မြနေရတာတွေလည်းရှိတယ်ဒါဟိုဟိုအရင်တခါပြောခဲ့တာနဲ့ဆက်ဆက်ပြီးတော့ပြောတာပါပြန်ပြောရဲစီခြင်းဒီသင်္นานမှာသင်္นานမဲ့သုံးလိုက်မှာပေါ့စကားပြအတတ်ပညာနဲ့ပတ်သက်ပြောသမခေါင်းငိမ့်ခံရတာမျိုးဆိုတော့အကျင့်မျိုးကိုမလိုလားတာရှိတယ်တချို့အဲ့ကြတော့ပြန်ငင်းတာပြန်ငင်းတဲ့နေရာမှာနီးပညာတွေအနေနဲ့ analyze လုပ်တယ်ခေါ်မလားဒါလိုပြောရင်တော့ခွဲခြမ်းစိတ်ဖြန်ဝေဖန်တာပေါ့တချို့လည်း creative thinking တော့ analytical ဘာညာတွေပေါ့လေဒါတွေဒီစကားတစ်ခုကိုပဲဖြစ်ဖြစ်ကိစ္စတစ်ခုကိုပဲဖြစ်ဖြစ်ပြောရဲဆိုတဲ့အခါမှာတစ်ဖက်လူကပြန်ဝေဖန်နိုင်စွမ်းရှိရတယ်ဒါမှမဟုတ်တခုတော့ရှိတယ်ဝေဖန်တာနဲ့ complain ကိုဘယ်လိုခေါ်လဲမြန်မာလို complain တက်တာရှိတယ်ကြီးအဲ့ဒါပဲစကားအတတ်ပညာပဲပြောလိုက်တာကဒီ analytical study တို့ critical thinking တို့ဘာတို့တွေပြောနေမှာတော့ဒီ complain ဆိုတဲ့စကားလောက်တော့ဒီပြောတဲ့ဘုံကြီးလည်းသိတော့မင်းနဲ့တူတယ်ဒါပေမဲ့တစ်ခါလေကိုသိတဲ့စကားကိုမသိတယ်လို့ကဲသူပြောရတယ် complain ဆိုတာဟိုမြန်မာလူဘာလဲကွယ်ဆိုတော့အဲ့ဘုံကြီးကပဲမသိလို့လို့လို့ဖြေလိုက်ကြတာဝူဝူဒူးနဲ့နေတာစကားတစ်ခုကကိုသိပေမဲ့မသိသလိုပြောရင်တစ်ဖက်ကလူတွေကသူတို့စိတ်ကိုဆွတ်အပေးသလိုဖြစ်သွားတယ်အဲ့တော့သူတို့စိတ်တွေဆွတ်ပြီးသူတို့ပြောချင်ရင်ဖြေတရားဖြေလာဘာလို့ complain ဆိုတာပြောအတိအကျ dictionary အတိုင်းကပြော complain ဆိုတာဘာလို့ complain ဆိုတာ dictionary တွေကအဲ့ဒီတိုင်းလားမမဟုတ်ရင်ပြောဟုတ်တယ်ဟုတ်တာပြောတယ်ဟုတ်တာပြောဒါပါကိုသိနေတာလေဆိုတော့အတက်ပညာကိုသိတော့ကိုပြောတဲ့စကားတခုကိုကကိုပိုင်ရတယ်ကိုကကိုသိရတယ်ပြော dictionary အတိုင်းကပြောစေဟုတ်ပြီဘယ် dictionary ကဘလို့ဖွင့်တယ် complain ဆိုတာမြန်မာပြန်တယ်ဘယ် dictionary က complain ကိုဘလို့ပြန်တယ်လို့ပြောကိုပြောနိုင်ရမယ်မပြောနိုင်ရင်ဗစားပိနေပြန်ဖြီးလိုက်တာနဲ့အပေါ်ရန်ပြောတာတော့သူလည်းသိကိုလည်းသိတယ်လေအဲ့ဒါစကားတက်ပြင်တယ်မှာကိုပြောမဲ့စကားကိုကိုသိမှပြောမသိဘဲနဲ့ရောင်ဝါမပြောနဲ့ဒီလိုတာမန်ကိစ္စဆိုရင်တော့ကိစ္စမရှိဘူးလေရောင်ဝါပြောတယ်အဘာကြီးနေကောင်းလားဆိုကိုထက်လည်းငယ်သေးတယ်ဘာကြီးသွားခေါ်တတ်ကုန်မဟုတ်အဲ့ဒါရောင်ဝါပြီးသွားမလုံနဲ့ကိုနဲ့ဓာန်တူကိုခေါ်လို့ရောကိုထက်အကိုအွယ်ဘာကြီးလို့သွားခေါ်လို့သက်ခံမှာပေါ့။အညီမလေးနေကောင်းလားဆိုပါချခံမယ်အကိန်းနေအများကြီးလေ။ကိုယ့်ထက်အသက်ကြီးတဲ့လူကိုညီမလေးသွားခေါ်တော့ဘယ်သူကြီးနဲ့မှာ။စကားဆိုတော့လက်လွတ်စပဲပြီးပြီးရောမပြောစီချင်။မပြောကြစီချင်။ဒါမြေအရှင်ဖက် complain ဆိုတာဘာတုံးဆိုတော့ complain ဟန် complain ပဲ။ကားကိုပြီးပြီးတော့မပြောစီချင်။နော်ဘာသာတစ်ခုနဲ့ဘာသာတစ်ခုဆိုဒီပညာရက်ကိုလေ့လာတာမဟုတ်ဘူးနော်စကားကိုပြောတာ။ဟိုတနေ့ကသားတယောက်လာပြီးတော့သူလုပ်ငန်းတစ်ခုလုပ်ချင်တယ်ဘာလုပ်ငန်းလုပ်ချင်တော့ logistics လုပ်ချင်တယ်လေပြောစမ်း logistics ဆိုတာဘာတုံးဆိုဘာမှမသိဘူး။ဖွင့်ဖုံးဖွင့် dictionary ပြောဆိုတော့စိတ်ကြောင်းတာသွားစီသွားစီသွားစီဆိုညစ်ပတ်နေလို့နော်သွားစီအပြောစမ်းဆိုတော့အာသူအဲ့မှာအင်္ဂလိပ်လိုဖတ်ပြတယ်ဖြစ်ရှင်နေ။အော်မြန်မာလိုဟိုပြ logistics ကိုပြောတာ။မင်းတို့ဒီအရွယ်ဒီလောက်ပြီးတော့ logistics English to English ပြောလို့ဆိုတော့အဲ့ကြတော့သူကအာပြန်ရှာပြီးအဲ့ကြမှာဖတ်တာနေ။ပြီးတော့10မိနစ်နောက်လေးမှာစကားတွေဘာတွေဟိုကပြောတယ်။ခဲ logistics ပြန်ပြောစမ်းဆိုတော့ကိုကမှတ်မိတယ်သူကမှတ်မှန်ပြီ။ကိုကအတန်လေးနားထောင်ယုံမဲ gain ။ကိုကအတန်လေးနားထောင်သူက
ဖုံးလဲကြည်သေးတယ်မြန်မာလိုလဲကြည်သေးတယ်ကြည်ပြီးတော့လဲသူယော့ထားတယ်သူမမှတ်မိဘူးဩဟိုစကားဆိုတာအဲ့လိုမျိုးပေါ့စကားမှမဟုတ်ပါဘယ်ပညာရက်ဖြစ်ဖြစ်မသိကြရင်မပြောနဲ့သိကြအောင်လို့သိကြရင်လည်းမမေ့နဲ့ကိုပြောတဲ့စကားခဏခဏပြောတယ်ကိုပြောစကားဒါငါပြောတဲ့စကားမဟုတ်ဘူးဒါကျွန်တော်ပြောတဲ့စကားမဟုတ်ဒါကျမပြောတဲ့စကားမဟုတ်ကျမဒီလိုတစ်ခါမှမသုံးဘူးကျွန်တော်ဒီလိုတစ်ခါမှဒီစကားမျိုးမသုံးဘူးအဲ့လိုမျိုးအထိကိုကိုကိုဘယ်လိုခေါ်မလဲအင်္ဂလိပ်လိုပြောရင်ရှုပ်ကုန် confidence ဟုတ်တယ်မကိုကိုပါလေတာဝန်ယူရမှာမတာဝန်ယူရမှာပဲကြောင့်ကိုဒါဒီလိုဖြစ်ရမယ်ဒီစကားတက်ပညာအဲ့ဒါလေပြောလို့ဒါစကားတက်ပညာလွယ်လွယ်လို့မထင်နဲ့ကိုတင်ပေးလို့မဟုတ်ဘူးကိုလည်းပြောရင်းနဲ့တင်ယူနေရတာပါတအားတန်ဖို့လည်းကြီးပါတယ်တအားအရေးကြီးတယ်နောက်တစ်ခါကျတော့အဲ့ဒါတွေ့တော့လင်းငါဆယ်ရနေတော့တွေ့တော့ဒါပြောစား logistics ဆိုတာဘာတော့ဆိုဟာပြောတာဘူးတဲ့ပြောလိုက်တော့မတည်ဟုတ်ပါလားချက်ထားတာအဲ့ဒါနဲ့ပြောလိုက်တယ် traditionary ဆိုတာဤတိမွေပြောရမယ်ဟာလားယံပြောရမယ်ဟာလားဟုတ်တယ်မလားကြည့်ရမယ်ဟာလားမကြည့်ရမယ်ဟာလားဟာ traditionary ဘာလို့ကြည့်နေမှာတော့ ਨੇ တို့တန်ဃာတော်တွေအနေနဲ့ယဟန်တန်ဃာတွေအနေနဲ့အဘိဓမ္မာဆိုတော့ကြက်တယ်ဟိကြက်တော့ဘာဖြစ်တော့လူကြတဲ့စာအုပ်လန်စရာမလို့အလွတ်ရတာပေါ့ဒီဓာကြီးအဘိဓမ္မာတအုံလုံးကြက်ထားလို့ကောင်းဟတ်တဲ့ဆရာဘလောက်လေးသွားမှမို့လို့လို့ဘာဖြစ်ဦးရနေတာပဲအပြီးတယ်မိကြီးပါလေမင်းတို့အပြီးတန်နေပါလေကျက်လာအာဖုန်ကြီးတွေတော့ကျက်တယ်မင်းတို့ကကျက်လာမကျက်လာမကျက်ဘူးဖေရနေဘာလို့မကျက်တော့ပြင်းလို့လဲဟာကိုယ့်အကူမနိုင်နိုင်ကိုယ့်အကူဤသည်မရွေးမလေးလာနိုင်နိုင်မမတ်နိုင်နိုင်ဤသည်မရွေးမကောင်းမှုပြောတာတော့မကောင်းဘူးလေဘလောက်ကောင်းဆိုကောင်းတာတွေအများကြီးကတားပြောစမ်းကွာလိုချက်စတဲ့ဆိုသူဖန်နားထောင်နေတာကွာတိသာအောက်စဖို့လာအဲ့ဒါကင်ဘရစ်လာဘက်ဒစ်ရှင်နရီရဲ့ပြောစမ်းဆိုတော့အောက်စဖို့ဟာပြောစမ်းဆိုတော့ဒါအောက်စဖို့မကြည့်ရနေဘူးစာလေးလာတာကိုပြောတာပါဒီစကလုံးလေးတစ်လုံးကိုပဲဒီဒစ်ရှင်နရီဒီလိုပြောတယ်ဒီဒစ်ရှင်နရီကဒီလိုပြောတယ်လို့အတိတ်ပဲတူတော်လဲပဲတန်ကွဲသွားကိုပြောနိုင်ရင်အကောင်းဆုံးဟုတ်တာသင်တန်းပေးနေတာမို့လို့ပြောရင်တော့ကိုဘလောက်စွမ်းနိုင်လဲကိုမစွမ်းနိုင်မယ်နဲ့သူများစွမ်းနိုင်တာကိုအပြစ်ပြောဖို့မဟုတ်အပြစ်ပြောဖို့မဟုတ်ကိုစွမ်းနိုင်ရင်ဘယ် English dictionary ကဘလို့အသီးစောတာဆိုရင်ဘလို့တွေပါတယ်အဲ့လောက်ဒီသိထားရင်ဘလောက်ကောင်းတော့နဖက်ခက်တော့ခက်ပါတယ်ဒီခစ်ဒီခါကြီးကတိအပေါင်းနှစ်ညီမချင်းသုံးလို့ဣတိမွေးကိုမကြက်ချင်냐လေးလေးလေး16တောင်မသိတော့16လေးဆက်ချက်ဆက်ချက်လီ32ဩတကယ်ဘာလုံးဝကယ်ကူလေတာများပြက်ကုန်ရင်ဘယ်လိုလုပ်ကြမလဲကယ်ကူလေတာမေ့တိုင်းအမေ့လိုက်ရင်သူများသွားငါမယ်ဖုန်းထဲမှာပါတယ်ဖြစ်နေဒါဒီဟာတိုးတက်လာတာလားဆုတ်ယုတ်လာတာလားဆိုတာဒီရုပ်ပိုင်းဆိုင်ရာတိုးတက်လာတယ်စိတ်ပိုင်းဆိုင်ရာဆုတ်ယုတ်လာတယ်စိတ်စွမ်းရင်တွေဆုတ်ယုတ်လာတယ်ဘာတော့ဘာမှဆိုင်မနေဟာပြောပြတာဤသည်မွေးတင်တာကြိုက်တယ်ဆိုရင်ကြိုက်တဲ့ဘက်ကကြိုက်ရတဲ့အကြောင်းပြောနိုင်ရတယ်။ဤသည်မွေးတင်တာမကြိုက်ဘူးဆိုရင်မကြိုက်တဲ့ဘက်ကမကြိုက်တဲ့အကြောင်းတွေပြောနိုင်ရတယ်။အဲ့ဒါမျိုးကိုပြောတတ်တာပြောနိုင်တာဒီစကားတတ်ပညာပဲ။အဲ့ဒါကိုပြောတာပဲ။ကကုလိတာဒီနာမရှိသူများတော့ငါတာတာရတယ်။ဆက်ချောက်ဆက်ချောက်လीအော်တော်တော်မြောက်ယူထားတာနော်။ဒုငယ်တုံးကတော့ဆက်ချောက်လीဆိုရွနဲ့နေတာ။ဆက်ချောက်15လीအလီဆိုတာမဟုတ်ဘူးဟိုတည်းက96တည်းဆက်ချောက်ပြန်နှုတ်ကြတာဟုတ်တယ်မဟုတ်လားသိတာပေါ့သူတို့မျက်နှာကြည့်တာနဲ့သိတာပေါ့ပြောချင်တာကိုယ်စကားကိုကိုယ်ခိုင်ခိုင်မာမာပြောနိုင်ရတယ်အဓိပ္ပာယ်ကိုသိနိုင်ရတယ်ဟုတ်ပြီနော် analyze လုပ်တာနဲ့ complain လုပ်တာနှစ်ခုဟိုကဝေဖန်ဆန်းစစ်တာဒီကဝေဖန်ပြီးတော့အပြစ်တင်တာပြဿနာလုပ်တာကိုပြောဒီပြောပြောတာအဓိပ္ပာယ်ဒီဘလို့ပြန်ပေါ့
နည်းနည်းလေးအဲ့ဒါလေးတွေကိုယ့်ရဲ့ကိုယ့်ရဲ့နေကြတာတကယ်တင်ကြရေးစနစ်ကဘာလဲအခုဒီမှာလဲပြောပါဝေဖန်ပါဝေဖန်ပြီးတော့စီစစ်ရတယ်ဝေဖန်ပြီးတော့အိုးပြောဆိုဆွေးနွေးရတယ်ခွင့်ပြုတာပဲပြန်ပြောခိုင်းရတယ်ပြန်ပြောခိုင်းတယ်တားပြောသမီးပြောဟာပြောတာကြီးပြောတာကမကြီးပြောလို့ရတယ်တကားတက်ပြင်ညာမှာအဲ့ဒါဝေဖန်ဆန်းစစ်နိုင်ရတယ်ဝေဖန်ပြီးဘူးမတော်အောင်ကလေးစမ်းစားကြည့်အဲ complaint ကိုဘူတော်တယ်လို့ပဲပြောလိုက်ရမှာမသိ complaint တက်တယ်ဆိုတာ complaint တက်တယ်ဆိုတာသိလို့ပြောတာလားမသိလို့ပြောတာလားအင်္ဂလိပ်စာတော့ကြည့်ကြမယ်ကဲနောက်တစ်ခုဘာမေးကြမလဲအရင်တစ်ခါနဲ့ဆက်ပြီးပြောပြတာပါဟိုပညာရေးကိုကဲဘာမေးမလဲမိုက်ကင်ထားတဲ့လူတွေပြောမပြောချင်းဘေးပေးလိုက်ဟိုဘက်ပြလိုက်ဟိုဘက်ဆုံးဟိုဘက်ဆုံးတော့ပြဘာပြောမလဲပြောချင်ရပြောဟိုစကားနောက်တရားပါလေဆိုတော့ဟိုဟိုတပြည့်မသိဘူးလို့ပါဗျာအလီရှင်းပြပြပါစကားနောက်တရားပါတယ်ဆိုတော့ရှေ့တရားသူကြီးကစကားပြောလိုက်တယ်လွတ်စီဆိုအန်တရားပါတော့လွတ်သွားအောင်အဲ့ဒါကရှေ့ရှေ့တုန်းကလူကြီးတုံမာတွေပြောခဲ့တဲ့စကားစကားနောက်တရားပါစကားနောက်တရားပါလဲဆိုတော့အတိတ်ပဲနည်းနည်းလေးကျေဝန်းကျေဝန်းနေဆိုတာပထမပြောရင်တော့စကားပြောပါများစကားတွေကဇာတိပြတရားဟောပါများတရားတွေကပါဠိရတရားဟောတာပါဠိရရှင်းတယ်လေစကားပြောတော့ဇာတိပြတယ်ဆိုတော့စကားပြောရင်လည်းပြောပါများလာရင်သူ့ဇာတိရောသူပဲကြိုက်ရင်ပဲကြိုက်တာပေါ့လေငါကြိုက်ရင်ငါကြိုက်တာပေါ့အဲ့လိုသူ့ဇာတိရုပ်တွေပေါ်လာတာကိုစကားပြောပါများစကားတွေကဇာတိရလို့ခေါ်တယ်ဇာတိဆိုတဲ့ဆိုပင်ကိုယ်သဘောကိုပြောတာပင်ကိုယ်သဘောတရားကိုပြောရင်စကားနောက်တရားပါတယ်စကားတွေပြောပါများသွားရင်အဲ့သူ့ပင်ကိုယ်တွေပေါ်လာတယ်အဲ့ဒီလိုမျိုးလဲသုံးလို့ရတယ်ဒီလိုထက်ပိုကောင်းတာကစကားနောက်တရားပါတော့ကွာစကားနောက်တရားပါတော့ကွာဆိုတဲ့သုံးတဲ့နေရာလေးကိုကြည့်တော့ကြတော့စကားနောက်တရားပါတွေဖြစ်ကုန်လေဦးမယ်ဆိုရင်စကားပြောရင်နဲ့တရားယုံရောက်ခတ်ရောက်အဲ့လိုမျိုးတွေတားတဲ့အသုံးနှုံးမျိုးလဲသုံးရတယ်သုံးတဲ့သူပေါ်မူတည်တာဟုတ်ပြီတရားဆိုတဲ့အတိတ်ဘယ်ကစကားပြောပါများစကားတွေကဇာတိပြဆိုတဲ့စကားပြောတဲ့အခါမှာတရားရှိတဲ့သူတွေကနောက်ကသူ့ပင်ကိုဇာတိကတရားသဘောတွေပါလာတာမျိုးလဲရှိတယ်သူ့ပင်ကိုတတိပေါ်တာမျိုးလို့လဲဟိုတရားရှိတဲ့သူကစကားပြောရင်နဲ့တရားပါလာဒါမဲ့သားပြောတဲ့စကားနောက်တရားပါဆိုတာကြတော့ဆောင်းလေးတော်ကြတော့စကားနောက်တရားပါကွာဆိုတော့ပြဿနာတက်လာမဲ့ဟာမျိုးသတိပေးတာမျိုးလည်းရှိတယ်လေဟုတ်မလားအဲ့တော့အဲ့စာပြန်လေးလာနောက်ကြပြန်ဆုံးကြအောင်ဆိုဖမို့ပြန်ပြောပြီနော်အေးဟုတ်ပြီကဲညာဟိုတပည့်တော်သိထားတဲ့အကြောင်းအရာတစ်ခုလေးတယောက်ကိုပဲဖြစ်ဖြစ်အများကိုပဲဖြစ်ဖြစ်နားလဲအောင်ပြောချင်တယ်စိတ်ဝင်စားအောင်မို့ကိုပြောတဲ့အခြေအောင်စိတ်ဝင်စားအောင်ပြောချင်တယ်ဆိုရင်လေဘလို့အလေးချက်မျိုးတွေလုပ်ယူရလဲဟိုပြောတတ်အောင်ဘလို့မျိုးမျိုးယူရလဲရှင်ပြကိုသိထားတဲ့အကြောင်းတရားအရာတစ်ခုပြောတော့မယ်ဆိုစိတ်ဝင်စားအောင်ပြောတော့မယ်ဒီထဲမှာအကြောင်းအရာတစ်ချက်ကိုသိထားတဲ့ဆိုတာရှင်းတယ်ကိုပိုင်မနိုင်နေသိထားတယ်ပိုင်မနိုင်နေမသိရင်စိတ်ဝင်စားအောင်ပြောမရအောင်နောက်ကိုတယောက်ကိုတော့လကောက်အများကိုတော့လကောက်ဆိုတော့နားထောင်နေသူဒီနေရာမှာ၃ခုရှိသွားတယ်အကြောင်းအရာရယ်ကိုရယ်နားထောင်နေသူအကြောင်းအရာနဲ့ကိုနဲ့ဆက်ဆက်ပြီးတော့ဒီအကြောင်းအရာကိုကိုပိုင်မနိုင်နေသိရတယ်ပိုင်မနိုင်နေသိရတယ်ပိုင်မနိုင်နေမသိရင်တော့သူများစိတ်ဝင်စားအောင်ပြောမရအောင်နောက်တစ်ခုကနားထောင်နေသူနားထောင်နေသူကဒီအကြောင်းအရာဆိုရင် तू နားလည်မလားဆိုတော့ तू ကိုကဒီအရွယ်သမီး20ကျော်ဆိုပါစို့20ကျော်အရွယ်သိထားတဲ့ဟာကိုကလေးတွေသွားပြောလို့သူတို့စိတ်ဝင်စားနိုင်တဲ့အခြေအနေဆိုရင်သူတို့နားမလည်နိုင်တဲ့အခြေအနေဆိုရင်စကားကိုအကြောင်းအရာကိုလည်းပိုင်ပိုင်နိုင်နေသိတယ်ကိုလည်းပြောတတ်အောင်တော့ဘလို့မှမရနည်းနည်းချောညာထိုးလိုက်အောင်ဘုံမုံကတော့ကို့မုံတာချစ်တာတော့အပိုင်းပေါ့လေသဘောကြတာမကြတာအပိုင်းဒ
ဘယ်ကိစ္စအဖြစ်ဖြစ်အနည်းဆုံးတော့နှစ်ဖက်ကိုယ်ရမှာပဲလေသဘောတူတယ်မတူဘူးဖြစ်ရားနေလဲရှိရင်ရှိမှာပေါ့အဲ့လိုမျိုးဟိုတနေ့ကမြို့တစ်မြို့တရားတော်ဟောတယ်ကိုယ်ယေရှုရှိနေယေရှုရှိတဲ့သူတွေကပြင်တာပါပဲအားလာမယ်ဆိုပြီးသွားတယ်လူလည်းဖျားနေတာတကယ်ဒီလိုခြုံနေကြီးနဲ့ကိုခြုံတာတကူလုံးနဲ့ကြိုက်ခဲတခါမှမဖြစ်ဘူးဒါပေမဲ့သွားမယ်လေဆိုသွားတာဆရာကတော့ဝဲလို့ပြောတာဘလို့မှအချိန်ကလည်းမရဘူးနောက်ကြတော့လည်းမိုင်းနှစ်နာရီကျော်လောက်မောင်းပြီးတော့မှတော့ဟောမယ်ဆိုနေကင်းကြီးသွားညကြတော့လည်းတနေရာဟောအောင်မပြန်လာဘူးဟိုရောက်တော့တရားပွဲလုပ်တဲ့နေရာမင်းရင်နဲ့သွားလိုက်တော့အချိန်ကနောက်ကြလို့အိတ်တန်းသွားတာပေါ့တို့စောင့်နေလူတွေလည်းမရှိဘူးကိုကိုဒကာကြီးတွေဒကာမကြီးတွေဟိုလည်းရောက်သွားသုံးလေးငါးတန်းကလေးတွေကစားနေကြတယ်အဲ့တရားပွဲမှာပြီးဆော့ကတာဘလူကဘလူအော်လားဆရာတော်လာပြီဆရာတော်လာပြီဆိုပြီးဝင်လာအပေါ့ဝါရောက်တယ်ဟဲ့မေးကြည့်လာသမအောင်အကြီးတဲ့သူကောင်းဆောင်တဲ့သူဘသူတို့ဟာတပည့်တော်ဟုတ်ပြီငါရောက်လောက်ရောက်လာဒီပွဲကကလေးပွဲလားလူကြီးပွဲလားဆိုတော့ကလေးပွဲဖရားတဲ့ဟာမဟုတ်ဘူးနော်လို့ငါသိတာတမျိုးနော်လို့ဆရာကတော့တယောက်ကပြောလူကြီးပွဲဖရားတဲ့ဟဲ့လူကြီးပွဲဆိုကလေးတွေကဘာလုပ်နေဆိုလူကြီးတွေနဲလို့ကလေးတွေခေါ်ထားတာဒီကရည်တယ်ဘုံမမရည်နိုင်ဘူးလူကြီးတွေက90 80ကျော်ကျောင်းဆရာကြီးတွေဆရာမကြီးတွေအကောင်းတွေဆရာဆရာမတွေဆိုဘုံမတော့တအားလေးစားတာဟိုဆရာဆရာမတွေဆိုရင်တကယ်လဲစိတ်ထဲအကြီးညိုတယ်ဘုံမအနေနဲ့ဟာငါဘလို့ဟောရမလဲကလေးဘွဲဟောရမလားလူကြီးဘွဲဟောမဆိုတယောက်ကကလေးဘွဲဟောဖျားကလေးတွေအများကြီးခေါ်ထားတာအဲ့လို့ဆိုရင်လူကြီးတွေပြေးပြန်ရမယ်ဟာလို့တော့မရဘူးလေလူကြီးပွဲတဲ့လူကြီးပွဲဆိုရင်ကလေးတွေပေးပြန်ရမယ်သစင်းစားကြည့်ပေါ့စင်းစားကြည့်ဟာကလေးတွေပြန်မြန်ရင်ကလေးတွေကိုမုံသွားမယ်လူကြီးတွေပြန်မြန်ရင်လည်းပွဲပြတ်မယ်အဲ့တော့အေးအဲ့လို့ဆိုရင်ကလေးတွေလည်းပေးမပြန်နဲ့လူကြီးတွေလည်းမပြန်နဲ့ငါပြန်မယ်ဆိုပြီးပြန်လာခဲ့မဟုတ်တော့စိတ်ဆိုးလိုက်ချက်တည်းဖြစ်နေ။နားမမလဲတာ။ဘုံမလို့စကားတက်ပညာသင်တဲ့စကားတစ်ခွန်းတစ်ခွန်းတအားနှမျောတယ်။ကိုပြောတဲ့စကားဟန်နားထောင်တဲ့လူနဲ့တက်နိုင်တဲ့လောက်အဆင်ပြေအောင်ပြောတယ်။အခုအသက်အရွယ်ကြီးကြီးနဲ့ကလေး3 4 5တန်းနေနဲ့80တော့80တွေနဲ့ဘလို့ဟောမလဲ။စကားကိုတန်ဖိုးထားတာပါစကားတက်ပညာကိုတန်ဖိုးထားတာ။စကားရောစကားအတတ်ပညာရောတန်မိုးထားမှာတော့တရားဆိုရင်တော့ပို့တန်မိုးထားပြီပေါ့အနိစ္စဒုက္ခအနတ္တအသက်ရွယ်ကြီးလို့ဒီရွယ်တွေရောက်နေတော့ဘယ်ဟာမှကိုယ်ဟာမဟုတ်ဘူးကျန်တာတွေခေါင်းထဲမထင်းနေတော့ကိုတရားလေးနဲ့ကိုနေတော့တော်ပြီလောကီကိစ္စအဝါတွေလို့လူကြီးတွေခေါ်ရင်၃တန်း၄တန်းတွေဘလို့ဖြစ်ကုန်ဘာမှစူးစမ်းတော့မှာမဟုတ်ဘလို့ဟောမလဲဒီနှစ်ခုကိုမဟုတ်တယ်လို့မဟုတ်ဘူးနေလည်းလုံးဝမကောင်းဘူးနေမကောင်းတဲ့အပြင်ဓာကြီးကမလုံးသင့်တဲ့ဟာဒါဖုံးမကအမြင်ပေါ့ဒါပေမဲ့တစ်ဖက်ကပြောမှာမဟုတ်ဘာဖြစ်လဲတရားတက်ဟောသွားပြီးတာပဲပြန်ကြားတာပါပဲတရားတက်ဟောသွား तू ဟောလို့လဲနိဗ္ဗာန်ရောက်မယ်လူတယောက်မှမပါပါဘူးလေဘေးကပြောတာဖုံးမတို့ဟောတဲ့သူကအသက်ကြီးတဲ့သူနိဗ္ဗာန်ရောက်အောင်ဟောရင်ရောက်ကိုရောက်ရမယ်လို့စိတ်ကတွေ့တာအသက်ငယ်တဲ့သူကိုတိုးတက်စေခြင်းတူတက်စီခြင်းနဲ့စိတ်တွေညကိုရရမယ်လို့တက်တက်တာစကားလည်းတန်မှုမထားဘူးစကားအတတ်ပညာလည်းတန်မှုမထားတော့